အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါမနေ့ကတော့အာဆနယ်အပြောင်းရွှေ့ဘာဖြစ်တယ်ညာဖြစ်တယ်နဲ့ကျွန်တော်ပြောပြီးချင်းမှာထူးထူးခြားခြားဒီနေ့မှာအာဆနယ်အပြောင်းရွှေ့သတင်းကတက်လာတယ်အဲ့ဒါကဘာလဲဆိုတော့ Ruben Dias ကအာဆနယ်အသင်းကိုပြောင်းရွှေ့ဖို့ Ruben Dias ဖို့ Ruben Neves ကအာဆနယ်အသင်းကိုပြောင်းရွှေ့ဖို့တော်တော်လေးနီးစပ်လာစေတဲ့သတင်းပဲအဓိကသတင်းစတဲ့အချက်ကအာဆနယ်အသင်းကသူတို့ရဲ့ Queen လက်စားမှာ Granit Xhaka ကိုရိုမာအသင်းကိုရောင်းဖို့ဒါသဘောတူလီမှုရတယ်9နှစ်စာချုပ်နဲ့မော်ရီညိုရဲ့ရိုမာကိုပြောင်းမယ်ဆိုပြီးလဲတွင်ချင်းတက်လာပြီဒါပေမဲ့အဲ့ဒီနောက်ကွယ်မှာအာဆနယ်အသင်းကပေါင်တန်း20လိုချင်နဲ့ Granit Xhaka အတွက်ဒါပေမဲ့ရိုမာက18တန်ပန်ပေးမယ်ဆိုတဲ့အတွက်ကြောင့်သူတို့ကြားမှာအဆင်မပြေသေးတဲ့အခြေအနေမျိုးရှိတယ်ဒါပေမဲ့ဒါကလည်းယူရိုပြိုင်ပွဲမတိုင်မီမှာပဲနှစ်သင်းကြားမှာသဘောတူညီမှုရနိုင်ဖို့နှီးဆက်သွားမယ်မကြမီချိန်တွင်းမှာပဲသဘောတူနိုင်မယ်ဆိုပြီးတော့အီတလီမီဒီယာတွေမှာဖော်ပြနေတယ်အာဆနယ်ဘက်ကတကယ်လို့များ Granit Xhaka သာထွက်ခွာသွားမယ်ဆိုရင်သူ့နေရာမှာအစားထိုးဖို့အတွက်ရထားတဲ့သူက Wolverhampton ရဲ့ Queen လက်ကစားမှာဒါဒီဘယ်လိုပြောမလဲဒီ Ruben Neves ပဲ Ruben Neves ကတကယ် quality ကစားမတစ်ယောက်ဖြစ်တယ်ဒါလွန်ခဲ့တဲ့တစ်နှစ်နှစ်နှစ်လောက်ကတော်တော်လေးကောင်းပေမဲ့ဒါဒီယာဒီမှာတော့တော်တော်လေးခြေကျနေတယ်အထူးသဖြင့် Wolf တင်ခြေစောမပြနိုင်တာလဲပါတယ်ဒါပေမဲ့လည်း Arsenal အသင်းဘက်ကအဲ့ဒီကစားမကိုလိုချင်တယ်ဒါပေမဲ့ Granit Xhaka ရဲ့ situation ကဒါ Arsenal ကတန်း20တောင်းတယ်အပိုစုချင်းကိုထပ်ပေးရမယ်ရိုမာက15တန်းပဲပေးမယ်အဲ့ကြမှာညှိလို့မရဘူးရိုမာကလည်းဒီထက်ပိုမပေးနိုင်ဘူးဆိုတဲ့အတွက်ကြောင့် Arsenal ဘက်ကဒါအခုချိန်ဒီဒိုလောနဲ့မသေးကြဘူးအပြောင်းရွှေ့ကတော့ကစားမကိုယ်တိုင်ကရိုမာကိုပြောင်းမယ်ပုံကိုရေးဆိုင်ရာသဘောတူညီမှုတွေအားလုံးကိုလည်းလက်ခံထားတယ်ဆိုတဲ့သတင်းတွေလည်းတက်နေပြီး9နှစ်စာချုပ်ချုပ်မယ်မော်ရီညိုရဲ့လက်အောက်မှာကစားကျင်တယ်လို့လည်း Granit Xhaka ကိုယ်တိုင်ဝန်ခံထားလို့မော်ရီညိုရဲ့စိတ်ဝင်စားခြင်းကိုခံရတဲ့အတွက်သူကိုယ်တိုင်ဝမ်းမြာဂုဏ်ယူတယ်လို့ပြောထားတယ်ထားပါတော့ဒါကအပြောင်းရွှေ့ဒီနေရာမှာကျွန်တော်မကြိုက်တဲ့အချက်က Arsenal တင်းရဲ့ transfer စီမံကိန်းရဲ့အချက်ကနောက်တစ်ချက်ကဘာလဲဆိုတော့ကလပ်သင်းကကစားမတွေကိုရောင်းချတဲ့အခါမှာ leave it or take it ဆိုတဲ့ option မျိုးမင်းယူခြင်းယူမယူခြင်းနေဒီဈေးပဲပေးမယ်ဆိုတဲ့အချက်မျိုးဘယ်တော့မှမလုပ်ဘူးပြောချင်တာကအမြဲတမ်းဟိုဘက်ကကိုကတန်း30တက်မှတ်လို့ရှိရင်ဟိုက20လောက်ပဲပေးမယ်အဲ့ဒါကိုအညောင်နဲ့နောက်ဆုံးမှာဒါမလိုလားအပ်တဲ့ပြောင်းရွှေ့ခြင်းမျိုးဖြစ်ပြီးတော့ဒါဈေးလျှော့ပြီးရောင်းလိုက်ရတာကြီးပဲအဲ့ဒါကြောင့်မပြောတာပေါ့ကို့အသင်းကကစားမတွေကိုဝယ်ယူရမှာတော်တော်လေးကိုကက်ချီကုတ်ပေမဲ့ပြန်ရောင်းချတဲ့အခါမှာတခြားအသင်းအနေနဲ့ရှိရင်တော်တော်ကိုညံ့တယ်အထူးသဖြင့်လီဗာပူးကိုကြည့်ပြဒန်နီအင်းစ်လိုကစားမမျိုးကိုဆောင်းတန်ကို25တန်းနဲ့ရောင်းနိုင်တယ်ဆလန်ကီလိုကစားမမျိုးကိုအဈေးအများကြီးရအောင်ရောင်းနိုင်တယ်ကစားမတော်တော်များများကိုလီဗာပူးကိုပဲအတူယူရောင်းနိုင်ဝယ်နိုင်တယ်သူတို့ဝယ်သူတို့ရောင်းတဲ့ကစားမတွေဟာလည်းတန်ကြီးအများကြီးရတယ်ကျန်တဲ့တခြားအသင်းတွေလည်းဒီတိုင်းပဲဒါပေမဲ့အာဆင်နယ်အသင်းကမရှိတဲ့ကစားမတွေတည်းမှာအခုကွင်းလေကစားမတွေတည်းမှာမိုဟာမက်အန်နီမီရဲ့ Granit Xhaka ရဲ့ Thomas Partey ရဲ့အခုလောလောဆယ်3ယောက်ပဲရှိတယ်ဗျ defensive position မှာဒါပေမဲ့သူရောင်းမယ်မတီယိုဂွမ်ဒူစီဆိုရင်အသက်ကအရန်ငယ်တယ်စာချုပ်တက်တန်တစ်နှစ်ကြောင်းတာယူရို10တန်းပဲရမယ်လို့ပြောထားတယ်ဒါကိုချက်စီကိုဥမာယူတင်တယ်ဗျာဂျူရူကိုသူတို့အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာရမှာစိုးတဲ့အတွက်ကြောင့်တစ်နှစ်တက်တန်းထိုးပြီးတော့မှလိုချင်တဲ့လူတွေကိုယူရို9တန်းလောက်နဲ့သူတို့ရောင်းခြင်းတယ်ဆိုတော့ပြောချင်တာက win-win situation သူတို့လုပ်နိုင်တယ်ဒါပေမဲ့အာဆနယ်ရဲ့ပြဿနာကအဲ့လိုမျိုးဘယ်တော့မှမလုပ်နိုင်ဘူးအဲ့ချက်ကအာဆနယ်ရဲ့အပြောင်းရွှေ့ကိုဥဆောင်လုပ်တဲ့သူတွေရဲ့တကယ်ညံ့တဲ့အချက်ပဲအခုဆိုရင်ကြီး Granit Xhaka ကိုရောင်းခြင်းနဲ့ကြေးကလည်းအောက်ကြေးနဲ့ရောင်းအောင်လို့ဖြစ်နေတန်း20ပဲအခုခေတ်မှာတန်း20နဲ့ဘယ်သူ့ကိုမှမရဘူးဘာမှမဟုတ်တဲ့ဒီ Norwich ကစားမတောင်35တန်းပေးရတာကိုကြည်ချင်းအားဖြင့်ဒါဘလို့မှမဖြစ်နိုင်ဘူးဗျာတကယ်ဆိုရင် Granit Xhaka ဟာခုန Norwich ကစားမထက်တော့ပိုကောင်းတယ်ဗျာဒါသူအမှားလောက်တာကမှလောက်လောက်တာပဲပိုကောင်းတယ်ဒါပေမဲ့လည်းပြောချင်တာကအပြောင်းရွှေ့မှာတကယ်ညံ့တယ်ဗျဆိုတော့အခုတန်း20နဲ့သူတို့ဘက်ကတောင်းဆိုထားတယ်ရိုမာက15တန်းပဲပေးတယ်ဒါပေမဲ့ကြည်အားလား18တန်း16တန်းလောက်နဲ့ကိုသဘောတူသွားနိုင်တယ်ဒါကျွန်တော်မြင်တာပေါ့ဗျာဆိုတော့ Granit Xhaka ထွက်မယ်ဒီနေရာမှာ Ruben Neves ကမူလာတုန်းကပြီးခဲ့တဲ့ရာသီတုန်းက65တန်းလောက်ပေါက်တဲ့ကစားမကအခု35တန်းလောက်နဲ့ရနိုင်တယ်ဒါသူ့ရဲ့ခြေစွမ်းရော Wolverhampton ရဲ့ situation ကြောင့်ဖြစ်တယ်ဒါပေမဲ့လည်း Wolverhampton ကစားမကို Arsenal က35တန်းဆိုတဲ့ဈေးနဲ့ရပါမလားဒီချက်ပိုပေးရနိုင်တဲ့အခြေအနေမျိုးရှိတယ်အဲ့အတွက်ကြောင့်အပြောင်းရွှေ့မှာမသေးကြဘူးဒါပေမဲ့ကျွန်တော်တို့သိထားတဲ့ report တွေရ Wolverhampton ရဲ့ကွင်းလက်ကစားမ Ruben Neves ဟာ Arsenal တင်းကိုပြောင်းရွှေ့ဖို့တော်တော်ကိုနီးစပ်သွားတယ်ဆိုတဲ့သတင်းပဲဆိုတော့ဒါ Granit Xhaka ထွက်တာနဲ့ Wolverhampton ကစားမဟာ Arsenal ကိုရောက်မယ်ဆိုတဲ့ထိကောင် report တွေတက်နေတယ်ဒီနေရာမှာထူးထူးခြားခြား Brighton ရဲ့ကွင်းလက်ကစားမဒါဘဆူမာကဘာပြောလဲဆိုတော့သူ့ရဲ့ agent ဖြစ်သူကို
ငါ့ကိုအာဆနယ်ကိုပြောင်းအောင်လုပ်ပေးပါဆိုပြီးတော့သူကတောင်းဆိုလိုက်တယ်အဲ့ဒါကိုကြည်ချင်းအဖြစ်အာဆနယ်အသင်းဟာကစားသမားအချို့ကထိပ်တန်းအဆင့်ရှိတဲ့ကစားသမားတွေမဟုတ်ရင်တော့အလယ်လက်နဲ့အထက်ဒီ quality ရှိတဲ့ကစားသမားတွေတော်တော်များများကအာဆနယ်ကိုပြောင်းကျင်သေးတယ်ဆိုတဲ့အဆင့်တန်းမျိုးအတိုင်းအတာတစ်ခုထိရှိတယ်ဒါပေမဲ့ကိုယ့်ဘက်ကငွေထုတ်သုံးနိုင်ဖို့ငွေအတိုင်းအတာတစ်ခုထိထုတ်သုံးနိုင်ဖို့လိုအပ်တယ်ဒါကျွန်တော်မြင်တာပေါ့နော်ဒါပေမဲ့အခုသေချာတာတော့ Granit Xhaka ကအပြောင်းရွှေ့ဖြစ်တော့မယ်သူနဲ့အတူ Ruben Neves က Arsenal ကိုရောက်လာဖို့တော်တော်လေးကိုအခြေအနေကောင်းပြီးတော့နီးစပ်နေတယ်ဒီကြားထဲမှာကျွန်တော်တို့သိထားတာEdu ကအပြောင်းရွှေ့အတွက်9ယောက်ကိုသူတို့ကြည့်နေတယ်လို့ပြောထားတယ်အဲ့ထက်မှာဂိုးသမား Onana ရှိတယ်ဒါအခုလောလောဆယ်မှာတော့ပြောင်းရွှေ့ကြီးရလူနီးပါးဖြစ်တယ်ဒါပေမဲ့ဒီဂိုးသမားရဲ့အပြောင်းရွှေ့ကလည်းအခုနည်းနည်းလေးပြန်ပြောင်းနေတဲ့အချိန်မှာဒီလိုက်လီရဲ့ညာနောက်ခံလူတယောက်ကိုသူတို့လိုက်နေတယ်အဓိကသူကဘာလဲဆိုတော့ဒီဟိုတနေ့ကတော့ Kieran Trippier လို့ပြောပေမဲ့အခုလောလောဆယ်မှာ Hector Bellerin ကိုတန်း20လောက်နဲ့သူတို့ရောင်းပြီးတော့လိုက်လီနောက်ခံလူကိုပြန်ဝင်မယ်ဆိုတဲ့သတင်းအဲ့ချက်ကြောင့်လိုက်လီနောက်ခံလူရဲ့ဘဆူမာရဲ့ Ruben Neves ကနောက်တစ်ယောက်ကတော့ကျွန်တော်တို့သတင်းထဲမှာတော့တိတ်မတွေ့ဘူးစုစုပေါင်း9ယောက်လို့ပြောထားတယ်ဆိုတော့ပရိသတ်တွေနေတော့ဘယ်လိုလဲကျွန်တော်ကတော့ Granit Xhaka ထွက်ပြီးတော့ Ruben Neves ဆိုလဲသဘောကျတယ်ဒီကလာမကအဝေးကစ်လည်းရှိတယ် free kick လည်းကောင်းတယ်ဒါအသက်လည်းငယ်သေးတဲ့အကြောင်းမစိုးဘူးလို့ပြောလိုက်ရတယ်ပရိသတ်တွေကရောဘယ်လိုမြင်ကြလဲဒါကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်ဘက်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်လည်းအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်